2015ရွေးကောက်ပွဲဟာမြန်မာဒီမိုကရေစီအပြောင်းလဲအတွက်အလွန်အရေးကြီးတဲ့ရွေးကောက်ပွဲဖြစ်တာကြောင့်ပြည်သူတွေမဲပေးနိုင်တဲ့အခွင့်အရေးကိုလက်လွတ်ဆုံးရှုံးမခံသင့်ဘူးလို့ရွှေညဝါဆရာတော်ကမိန့်ကြားလိုက်ပါတယ်။အမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကိုရောက်ရှိခဲ့ VOA နဲ့တီးတန့်တွေ့ဆုံမင်းမြန်ဆင်မှာပြောဆိုလိုက်တာပါ။ကိုရိုင်းမင်းမြန်လျှောက်ထားတဲ့ကိုညာဝင်းအောင်ကကြင်ပြထားပါရဲ့ရှင်။မြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပဖို့နီးလာချိန်မှာပဲရွေးကောက်ပွဲမတိုင်ခင်နိုင်ငံရေးအခင်းကျင်းရွေးကောက်ပွဲအတွင်းဖြစ်ပေါ်လာနိုင်တဲ့အခြေအနေရွေးကောက်ပွဲလွန်ကာလတွေကိုသုံးသပ်ဟောပြောဖို့အတွက်ရွှေညဝါဆရာတော်ဖျားဟာအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကိုရောက်ရှိနေတာဖြစ်ပါတယ်။ဩဂုတ်လအကုန်မှာအမေရိကန်ပြည်ထောင်စုကိုကြွားရောက်လာတဲ့ရွှေညဝါဆရာတော်ကြီးဟာမြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးဘာသာရေးနဲ့လူအခွင့်အရေးအခြေအနေတွေကိုစက်တင်ဘာလပထမပတ်တည်းဝါရှင်တန် DC မှာရှိတဲ့ Broken Institute နိုင်ငံတကာသုတေသနဌာနမှာဟောပြောခဲ့တာပါ။ဟောပြောပွဲအပြီး VOA ကတီးတန့်မေးမြန်းခွင့်ရခဲ့ပါတယ်။မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကျမ်းမာဆောင်နဲ့ရှိနေချိန်မှာအပြောင်းလဲတွေဖြစ်ပေါ်အောင်လုပ်နိုင်သေးတယ်လို့2015ရွေးကောက်ပွဲဟာအရေးကြီးပါတယ်လို့ရွှေညဝါဆရာတော်ကမိန့်ကြားလိုက်တာဖြစ်ပါတယ်လူထုခေါင်းဆောင်အသက်ကိုတွက်ကြည့်မယ်ဆိုရင်နောက်ထပ်85နှစ်ကာလလောက်ထီတော့တန်းပြီအတွက်သူရုံးနိုင်လိမ့်အောင်မယ်လို့ဘုန်းကြီးတို့ဒီလောက်တော့အဲတော်တော်များများမျှော်လင့်ထားတယ်လူတို့ကောင်းဆောင်ဒေါ်စားစုကြည်ကိုရင်းညွှန်ပြီးပြောလို့တာပါသူ့ရဲ့ဥဆောင်မှုအောက်ကတွားကျင်နေဆိုပြီးတော့မျိုးလင့်ထားတယ်မျိုးလင့်ကျင်နေပတ်သက်ပြီးသူလုံနိုင်ကြနိုင်နေစွမ်းအားကိုအသက်တမ်းနဲ့ချင့်ချိန်ပြီးတော့နံပါတ်1ပြောလို့တာပါအဲနောက်တစ်ခါတိုင်းပြည်ရဲ့အရေးတစ်ခုသွားဖို့အတွက်သူလည်းပဲပြောပြသားပါအလွန်ရေးကြီးတဲ့ရေကောက်ပွဲကာလတစ်ခုပဲလို့ဂျုံတော့ဂျုံကဲဒီခွင့်ရေးမျိုးကိုထိုက်တန်စွာအသုံးမချပြင်းနဲ့ဟိုလက်လွတ်ဆုံးရှုံးသွားမယ်ဆိုရင်တော့နောက်တစ်ခါရလာဖို့ဟာတော်တော်မလွယ်တော့ဒီတော့ဘလောက်အထိရေးကြီးတယ်ဆိုတာသူ့ရဲ့မှတ်ချက်ပြုစကားရယ်ခုနတက်တန်းကိုဘုန်းကြီးတို့အနေနဲ့ခံမှန်းကြည့်တဲ့အခါမှာအဲ့တော့အဲ့ဒီချက်ကိုကြည့်ရင်ပြန်အလွန်ရေးကြီးတယ်1988ခုနှစ်ကစပြီး22နှစ်ကြာအာဏာသိမ်းခဲ့တဲ့စစ်အစိုးရဟာ2010မှာရွေးကောက်ပွဲလုပ်ပြီးခဲ့တယ်ဆိုပေမဲ့အခုထိတော့ပြည်သူတွေလိုလားတဲ့အပြောင်းလဲဖြစ်မလာသေးပါဘူးစစ်တပ်ကသာပြည်သူတွေရဲ့လိုလားချက်အတိုင်းရပ်တည်လာမယ်ဆိုရင်မြန်မာနိုင်ငံဟာအမြန်ဆုံးတိုးတက်နိုင်မှာဖြစ်တယ်လို့ရွှေညဝါဆရာတော်ကမိန့်ပါတယ်လူထုဘက်ကိုပြည်သူတက်မလို့ယုံကြည်ကိုးစားတဲ့တက်မလို့ချစ်ခင်လေးစားတဲ့တက်မလို့အားကိုးယုံကြည်တဲ့တက်မလို့ကြီးဖြစ်လာမယ်အဲ့လိုဖြစ်လာတဲ့အခါမှာပူးပေါင်းပြီးတော့တိုင်းပြည်ကိုပြန်လည်ထူထောင်ရေးကိုအချိန်ဟုန်နဲ့သွားဖို့ဆိုရင်တက်မလို့ရဲ့ခန်းကဏ္ဍသည်ဒေါ်အောင်ဆန်းစုကြည်လူထုကောင်းဆောင်နဲ့ပြည်သူတွေချစ်ခင်လေးစားယုံကြည်အားထားတဲ့တက်မလို့ကြီးဖြစ်လာရင်တို့တိုင်းပြည်ဟာအများကြီးမဟုတ်ပြနှစ်20တို့25နှစ်တို့မလို့ဒီတန်းတော်ကြီးတစ်ခုကတင့်ခံနေတဲ့အတွက်အုတ်ချိုးအာနာတရားစီရင်အာနာဥပဒေပြုအာနာတွေမှာသူတို့ရဲ့လွန်မှုမှုအရေးဆိုးကြီးဟာပြည်သူတွေကမလို့ခြင်းတော့မလို့ခြင်းတဲ့အရာကြီးကိုပဲသူတို့ကအတင်းအဓမ္မလွန်မှုထားတယ်2010ရွေးကောက်ပွဲမှာမဲမတမာမှုတွေကြောင့်စစ်တပ်ကြောရောင်နောက်ခံပြူထားတဲ့ပြည်ခိုင်မျိုးပါတီအနိုင်ရခဲ့တယ်ဆိုပြီးသုံးသပ်မှုတွေရှိပေမဲ့လက်ရှိအခြေအနေတွေအရ2015ရွေးကောက်ပွဲမှာအတိုက်ခံ NLD ပါတီကအနိုင်ရဖို့များနေတယ်လို့ရွှေညဝါဆရာတော်ကသုံးသပ်ပါတယ်။ဒါကတော့ဓမ္မရည်ကံကြကြအမြင်အားဖြင့်ဘုန်းကြီးဘယ်ဘက်မှဗတ်မလိုက်ပဲအမြင်အားဖြင့်သုံးသပ်ပြမယ်ဆိုရင်တော့ NLD ပါတီရဲ့ပါတီခေါင်းဆောင်လူထုခေါင်းဆောင်ပုဂ္ဂိုလ်ဗန်နီယာတွတ်တော်တော်သူအောင်ရတွတ်တော်လူတွေကောရဟန်းတန်ဃာတွေကောအဲ့တော့ပင်လေကြီးလို့မဆုံးနိုင်အောင်မြင်ရတဲ့မြင်ကွင်းကိုကြည့်ခြင်းအားဖြင့်ဘယ်လိုနည်းနဲ့ဖြစ်ဖြစ်မင်းကတော့ပြန်ပွဲမရှိအပြတ်တနိုင်သွားဖို့ဟာဒါဘုန်းကြီးတို့တတိချပြောရဲတယ်ပြည်ကံမျိုးပါတီအာဏာရလာပြီးနောက်ပိုင်းမြန်မာနိုင်ငံမှာဘာသာရေးမတည်ငြိမ်မှုတွေပေါ်ပေါက်ခဲ့တာပါတစ်ဖက်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေအရအရေးပေါ်အခြေအနေမှာစစ်တပ်ကအာဏာသိမ်းခွင့်ရှိနေပါတယ်ဒါကြောင့်လဲဘာသာရေးအဓိကရုံးနဲ့နိုင်ငံရေးမတည်ငြိမ်တာတွေထပ်ဖြစ်လာမှာကိုစိုးရိမ်တယ်လို့ရွှေညဝါဆရာတော်ကမိန့်ပါတယ်ဘာသာရေးမငြိမ်သက်မှုလူမျိုးရေးဘာသာရေးအခြေခံတဲ့ဒီကရုံးပြဿနာအကြမ်းဖက်မှုတွေပေါ်ပေါက်မှတိုင်းပြည်ဟာထိမရသိမရအခြေအနေစိုးရောက်သွားမယ်အဲ့ဒီခါကျရင်ရေးဘော်အခြေအနေကြီးညာပြီးတော့အဲ့တော့စစ်တပ်ကနေပြီးတော့မလွဲ့သာမရှောင်သာပြန်လည်ပြီးတော့တာဝန်ယူအာဏာသိမ်းမယ်ဆိုတဲ့သကလုံးလှအတုံးလုံးမျိုးနဲ့အာဏာသိမ်းခဲ့တာလေအချိန်မုံနေတော့ဒါတွေကိုရမ်းရှင်းလို့ပြည်သူတွေကအများစုကြီးကသဘောပေါက်နားလည်ပြီးတော့ဒီကနေ့တိုင်းပြည်ထဲမှာအော်မရှိမနှောင်းကပေါ့ဗျာခင်ဗျားတို့အားလုံးလည်းသိပြီးသားမန္တလေးလူမျိုးရေးဘာသာရေးအခြေခံတဲ့ဒီကရုံးကြီးဝုံးစုထပ်ပေါ်ပေါက်တယ်
ပေါ်ပေါက်တဲ့နေရာမှာကျောင်းတိုက်တွေလည်းသွားပြီးတော့တွေးထုတ်လို့ဆိုတဲ့ဖွဲ့တွေကထိုင်ငယ်တွေနဲ့အုပ်စုတွေနဲ့ရှင်ပြားလို့ပြရှင်ပြားလို့မထွက်တော့မူကြပါဗျာရှင်ပြားလို့ဒီလိုပဲနေကြမလားဗျာဆိုပြီးတော့အဲ့ဒီလိုကျောင်းတိုက်တီးတီးတွေကိုတွားရောက်ပြီးတော့တွေးထုတ်လို့ဆိုပြီးတော့ဒီကရုံးကိုကြည့်တဲ့ကြည့်အောင်ထိမရသိမရဖြစ်အောင်အဲ့ဒီလိုမျိုးလော်ပေးတဲ့ဟိုမြောက်ပေးတဲ
နိုင်ငံရေးမှာတန်ဃာတော်တွေပါဝင်နေခြင်းကိုလည်းရွှေညဝါဆရာတော်ကရှုံချလိုက်ပါတယ်အဲ့တော့ဘုန်းကြီးဆိုတာဘုန်းကြီးနေရာမှာနေဘုန်းကြီးလှုပ်လှုပ်ဘုန်းကြီးစကားပြောဘုန်းကြီးနဲ့ထိုက်တန်နဲ့အလုပ်ကိုလုပ်ပြီးတော့ရက်တည်မယ်ဆိုရင်ဟိုပွန့်ပွန့်လင်းလင်းအယိုးသားဆုံးချုပ်အနေနဲ့ပြောရင်ဒီနေ့မြန်မာနိုင်ငံရေးအနာဂတ်အခင်းကျင်းမှာဘုန်းကြီးတွေဝင်ရှုံနေသမျှတိုင်းပြည်ကဘယ်တော့မှမကောင်းဘူးဒုတိယတက်မတော်သည်ရှိတဲ့ရှိတတ်တဲ့နေရာလောက်သာရှိပြီးတော့မရှိတဲ့မရှိတတ်တဲ့မလူလာအပ်တဲ့နေရာတွေမှာအလကားနေရင်နေရာဝင်ထားသမျှတိုင်းပြည်ဘယ်တော့မှမကောင်းအဲ့တော့ဖရာသားနဲ့စစ်သားဒီနှစ်ခုသလုံးကိုယ့်နေရာမှာကိုယ်နေကိုယ့်အလုပ်ကိုလို့ကိုယ့်တောင်ကိုယ်တန်ကိုယ့်စကားကိုပြောမယ်ဆိုရင်တော့တိုင်းပြည်ဟာလွတ်လပ်တဲ့တိုင်းပြည်တစ်ခုအနေနဲ့ကိုယ့်အနာဂတ်ကိုကိုဖန်တီးတဲ့ကိုယ့်ကံကြမ္မာကိုကိုဖန်တီးနိုင်စွာအကောင်းဆုံးရသွားမှာ2015ရွေးကောက်ပွဲနဲ့ပတ်သက်လို့တန်ဃာတော်တချို့ကနိုင်ငံရေးပါတီတချို့အတွက်ဟောပြောစည်းရုံးမှုတွေရှိနေတာကိုလူမှုကွန်ရက်မီဒီယာတွေမှာတွေ့နေရပါတယ်ဒီအချက်နဲ့ပတ်သက်လို့ရွှေညဝါဆရာတော်ကအခုလိုမှတ်ချက်ပေးပါတယ်။ဒါဟာဘာသာရေးကြီးစိုးလောက်မှုအချိန်အဝါကိုအလွဲသုံးစားနေရာအမှမှာအရာမဟုတ်တဲ့နေရာမှာအရာလုပ်ပြီးတော့ဒါနိုင်ငံသားတွေရဲ့ကိုယ်ကံကြမ္မာကိုယ်ပိုင်တဲ့တိုင်းပြည်အနာဂတ်ပုံဖော်မှုအခန်းကဏ္ဍမှာဝင်ရောက်ပြီးတော့ဘာသာရေးကြီးစိုးလောက်မှုအချိန်အဝါနဲ့ဒါနိုင်ငံရေးအကျန့်ဖက်တယ်လို့ပဲကျွန်တော်ပြောချင်တယ်။ဒါနိုင်ငံရေးအကျန့်ဖက်ဖို့ဘုန်းကြီးတွေအနေနဲ့မလိုအပ်ဘူးယား။ဘယ်ပါတီမဲပေးပါဘယ်ပါတီမဲမပေးပါလို့ပြောဖို့တောင်းမှဘုန်းကြီးပါဇက်အနေနဲ့အဲ့လောက်ထိဟိုစီကံမပြတ်တဲ့ရွှေညောင်ဝါဆရာတော်ဖရားဟာမြန်မာဒီမိုကရေစီရေလှုပ်ရှားမှုကိုအားပေးခဲ့တယ်လို့သူစာချနေတဲ့အကြောင်းတိုင်းကနေဖယ်ရှားခံရတဲ့ဆရာတော်တစ်ပါးဖြစ်ပြီးမြန်မာနိုင်ငံတွင်းမှာအခုချိန်ထိတရားဟောခွင့်ပိတ်ပင်ခံရရသူလည်းဖြစ်ပါတယ်ခင်ဗျာ